ဟုတ်ကဲ့မင်္ဂလာပါ SCD Power Solar မြန်မာနဲ့ပြန်လည်ကြိုဆိုပါခင်ဗျကျွန်တော်ဒီနေ့ရောက်ရှိနေရဆိုလို့ရှိရင်မော်ပီမျိုးနဲ့အတွင်းမှာရှိတဲ့ညောင်နှပင်စာပြိုးရေး channel ကိုရောက်ရှိနေမှာဖြစ်ပါတယ်ခင်ဗျဒီ channel လေးထဲမှာဆိုရင်ကျွန်တော် SCD ကနေတောင်းဝင်တွက်ဆင်ပေးထားတယ်ပန်းအုပ်စုံလေးနဲ့မိတ်ဆက်ပြပါမယ်ခင်ဗျဟုတ်ကဲ့ဒီ channel လေးမှာဆိုရင်ကျွန်တော်တို့ SCD ကနေပြီးတော့ Solar 990 watt 8 ချက်နဲ့တူ ACDC ဆာမစိတ်ပန်းနဲ့ ACDC mini စာပေပန်းလေးလက်မဝင်လေးလက်မထွက်တော့တွဲဖက်ပြီးတော့အသုံးပြုပေးထားပါဖြစ်ပါတယ်ခင်ဗျဒီ channel လေးမှာဆိုလို့ရှိရင် Solar 990 watt ချက်ကိုအသုံးပြုပြီးတော့ကျွန်တော်တို့ chain breaker လေးနဲ့အတူဒီဘက်ကနှလက်မကိုလေးလက်မဝင်နှလက်မထွက် ACDC ဆာမစိတ်ပန်းလေးနဲ့ဒီဘက်ကဆိုလို့ရှိရင်လေးလက်မဝင်လေးလက်မထွက် mini စာပေပန်းကိုတွဲဖက်ပြီးအသုံးပြုပေးထားပါဖြစ်ပါတယ်ခင်ဗျဆိုလို့ရှိရင်ကျွန်တော်တို့ကငငယ် channel မှာရှိတဲ့စာကင်းတွေကိုရေဖြန်းဖို့အတွက်လေးလက်မဝင်လေးလက်မထွက် ACDC mini စာပေပန်းလေးနဲ့အသုံးပြုထားဖြစ်ပါတယ်ခင်ဗျဆိုတော့လေးလက်မဝင်လေးလက်မထွက် ACDC ဆာမစိတ်ပန်းလေးရဲ့ဒီပါစမှာလေးပဲဖြစ်ပါတယ်အလီရောလေးလက်မပို့တယ်နှလက်မအထွက် ACDC ဆာမစိတ်ပန်းလေးရဲ့ရေဖန်နှုံးနံပါတ်ပြောပါခင်ဗျ ACDC ဆာမပန်းလေးကိုအသုံးပြုပြီးတော့ကျွန်တော်တို့အောက်ကန်လေးကိုရေတင်မယ်ရေတင်ပြီးတဲ့ခါမှာကျလို့ရှိရင်လေးလက်မဝင်လေးလက်မထွက် mini စာပေပန်းလေးကိုအသုံးပြုပြီးတော့ကျွန်တော်တို့ခြံတွင်ရေဖြန်းမှာပဲဖြစ်ပါတယ်ခင်ဗျလူချင်းမင်းတို့လည်းဒီလိုမျိုး solar သုံးရေပန်းလေးဖြစ်တဲ့တခြား solar နဲ့ဆက်ဆက်ပစ္စည်းတွေကိုဆက်သွယ်မေးမြန်းမှာယူနေရှင်ကျွန်တော်တို့ SCD Power Solar မြန်မာဟော်လန်ဖုန်းနံပါတ်ဖြစ်တဲ့399393 399330 936တို့ကိုဆက်သွယ်မေးမြန်းမှာယူပါခင်ဗျ